မင်္ဂလာပါကျွန်တော်ရဲ့ခီးသွွားစီစီယံနေပေါ်မှာအားလုံးကိုဆင်းလဲကြိုလိုက်ပါတယ်အခုကျွန်တော်တိုက်ခင်ပြီးရေလေပြားကိုရောက်နေတာဖြစ်ပါတယ်ဆိုတော့ဒီနေ့ဗီဒီယိုကတော့ဘွန်ပြည်နယ်မှာတကယ်အထူးမြန်မြန်ဖြစ်တဲ့တိုက်ခင်ပြီးရေလေပြားကို30ကန်းကြီးကိုပြီးလို့ရှိရင်ဒီအနေနဲ့မြို့မှာရှိတဲ့ဆင်းမင်းမန်လမ်းဆိုရင်လည်းပြောပြပါတော့ဖြစ်ပါတယ်ဆိုတော့ဒီအင်ထရိုပြီးလို့ရှိရင်ကျွန်တော်စလိုက်ပါကျွန်တော်လမ်းစုံကိုရောက်နေပါပြီဆိုတော့ကျွန်တော်ဒီလမ်းစုံကနေဒီမှာကျွန်တော်ဒီဘက်သွားမယ်ဆိုရင်တော့ကျွန်တော်ဒီညာဘက်ခြမ်းကို꿰သွားမယ်ဆိုရင်ကျွန်တော်တက်ခမီရေလေဖျားကိုရောက်သွားမှာပါဒီဘဲဘက်ခြမ်းကိုကျွန်တော်꿰မယ်ဆိုရင်တော့ဆက်ဆဲကန်းကြီးကိုရောက်သွားမှာပါတံပြူသက်ပြန်မယ်ဆိုရင်တော့ကျွန်တော်ခုနကလှည့်လိုက်လမ်းကိုပြန်လှည့်ရမှာပါအခုကျွန်တော်ပထမဦးဆုံးဒီတက်ခမီရေလေဖျားကိုယင်သွားအောင်လို့ဆိုကျွန်တော်ဒီညာဘက်ကိုယင်သွားမယ်ပြီးသွားလို့ရှိရင်ကျွန်တော်ဆက်ဆဲကိုသွားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘဲဘက်ခြမ်းကိုပြန်လှည့်ရမှာပါအဲ့ဆိုရင်ကျွန်တော်တို့စိတ်ခမီကိုပြန်သွားအောင်โอเคသွားမယ်ဆိုတော့ကျွန်တော်အကြိုက်ခမီဖျားကိုကျွန်တော်ရောက်နေပြီပေါ့နော်ကျွန်တော်ခုနကဆိုရင်တော့ကျွန်တော်ဆိုင်ရထားနေရမှာဖုန်းနောက်မှာဆိုင်ရထားနေရတော့ကျွန်တော်ဆိုင်ရထားတယ်ပြောလို့ရှိရင်အခုကျွန်တော်တခုခုတက်ချာစားရပေါ့နော်ဆိုတော့မနေ့ကဘာမှမစားဘူးဆိုတော့ကျွန်တော်အခုဆိုရင်ဆယ်နိုင်တော့ထိုးနေပြီပေါ့တခုခုတက်ချာစားမယ်ပြီးတော့မှကျွန်တော်ဖျားလေးကိုသွားမယ်ဖျားဝင်ပါကတော့ဒီဘက်ထဲမှာဖျားမယ်ဒီဘက်ဝင်ရမယ်ဖျားဝင်ပါကဒါကတော့လက်ဆောင်ပစ္စည်းတွေပါညာရောင်းနေဆိုင်နေပါဒါนี่อ่ะโมใต้ไม่ยัวดินี่เนี่ยมะเนี่ยยะสรโมอ่ะใต้ไม่ยัวจันทร์เนี่ยเนี่ยก็ดาโมกินเนี่ยมาสรโมอ่ะตลอดเลยยัวนะเนาะสรดินี่ก็รอตอกันก้าวโหลยัวมาโมไม่ยัวผู้สรเราย้ายอ่ะปิ๊วยันโอเซ็นปิ๊วเนาะสรโมยัวลุษิยเนาะดาย้ายอ่ะปิ๊วยันโอแท้ๆขึ้นเลยดินี่ก็รอณียันปูเลยบ่มะเนกนี่ตัวผู้จริงที่ดาโมอ่ะยัวรอยัวได้ล้ํามารอดาอายไม่ยัวเนเน่นี่ไปยัวแล้วสรไม่สู้เนาะအခုကျွန်တော်တို့စားတော့ဆိုင်ရကြတော့ဟိုဘက်ခြံကိုသွားအောင်ဟိုဘက်ခြံသွားဘုရားအပြင်ဘက်မျိုးထွက်လာဟိုဘက်ခြံသွားအဘက်ခြံမှာဆိုရင်တော့ဟိုဟာလေးရှိရပေါ့နော်ဒီလက်ဆောင်ပစ္စည်းရောင်းဆိုင်လေးရှိတယ်အဲနောက်မှာစားတော့ဆိုင်လေးရှိတယ်ပေါ့နော်ဒီဘက်ကလမ်းမြင်နေရအခုဆိုရင်ဒါကျွန်တော်တို့ဒီဘုရားဘက်ခြံမှာမြင်ရတာပေါ့အော်ဖနအာမှာပါနံပါတ်မှတ်တော့35စားတော့တောက်လို့ပြီးလို့ဆိုရင်ကျွန်တော်ဖျားတဲ့ကိုဝင်တက်တယ်ဘိုးရွာရဲ့ရွာတော့မပြောလဲပြီးလို့အဲ့ဒါကျွန်တော်အထဲဝင်တက်ပြန်
ော့တက်တာကြာတယ်ရေးရရေးရအပေါ်ပြီးတော့ရောက်တော့မရဘူးကျွန်တော်ဒီမရောက်တာဟိုအလောက်ရှိပြီလေကျွန်တော်မရောက်တာခုနှစ်ရှစ်နှစ်လောက်ရှိမှာဒါပေမဲ့ဟိုရင်တော့လိုပဲဘာမှတော့ကြောင်းလဲတော့မရှိဘူးဒီတန်ဒီရဆောင်းဟောဖြစ်တဲ့ flying ပုံပြတဲ့တန်ဆောင်းကျန်ဒီကတကြောတော့အလုံးတော့ပြင်နေပြီပုံမှန်ဆိုရင်တော့ဒါရေးတက်တဲ့အချိန်မဟုတ်ဘူးဆိုတော့ငွေရတယ်လို့မျိုးအချိန်ဆိုရင်တော့ဒါလိုဟိုဖျားကိုတော့တွားရတယ်အခုကဒါမိုးရင်းကြီးဖြစ်တဲ့ခါကျတော့ရေးရတက်တော့လေတက်တော့ခါကျတော့ဖျားကိုတော့တွားမနေဘူးရေးရချင်းချစ်စင်ပုံမှန်ဆိုအဲ့နာကနေပြီးတော့ဒီငါးစားတွေပဲကျွေးလို့ရတယ်ငါးရံလည်းအများကြီးပဲအခုတော့ငါကတော့တကောင်းမှတော့မတွေ့ပါဘူး။ Just think we are a problem.အဲ့ဒါရေးကြမယ်ဖြစ်နိုင်တာရေးတက်တာဖြစ်နိုင်တာ။တော်တချားလို့ရသေးရချားမြောက်ပါရှိတယ်။ဒီမှာတော့ကရော့ဘွဲတွေဖျားဆုံးကတ်တဲ့ဟာတွေ50တွေရောင်းနေတယ်ဒါကြည့်။ဒါ50တွေကြည့်လောက်ငါရှိလားမရှိလားငါရှိမှ50လောက်ဝယ်တော့တယ်လောစဲ flying ကကျန်းတယ်ဟာကငါဟိုရှိပါမလားတော့လဲတော့နေချိုးမှလည်းကြောက်တယ်ဆိုတော့ကြွေပြားတွေကရမ်းချိုးနေလို့ထင်တာဝါအနေရမြားတော့တော့ဒီတော့ချင်းဟိုးဘက်တီသွားပြီးတော့ရောကလည်းဖြတ်ပြီးဟိုးဘက်တီသွားအောင်ဘုံမစံဒါရေတက်တဲ့ချိန်မဟုတ်ဘူးဆိုရင်တော့အဲ့ဖျားကိုတော့တပ်ဖူးလို့ရတယ်နော်အခုဟာရေတက်တဲ့အခါကျတော့လမ်းကရေဒီမြုပ်နေတော့သွားလို့မရဘူးဒီဘက်ကလည်းသွားလို့မရအနေရမြားကရေတက်လာတယ်မလားအဖြစ်တော့ဒီကနေဆေးမြောမမ50ရယ်ကျွေးရတယ်ပေါ့နော်။ဒီလိုလေးလာဒီမှာပါငါမိုးဆိုရင်တော့ကြည့်အောင်ရေတက်မှာတောက်ချက်။ဟိုးဘုတ်ချာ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 ကင်မရာနဲ့ဆက်ကြည့်ပြီးဒီဘက်ချမ်းမှာတော့ဒါလက်ဆောင်ပစ္စည်းတွေရောင်းတဲ့ချမ်းပဲเนาะဒါတော့ဒီဖျားကနေဒီအစင်းလာမှတည်းဒီဘက်ချမ်းတန်းရတော့ဗောနော်ခုနအပေါ်ဆိုင်အောင်တည်တယ်ဗောနော်ဆိုတော့ဘာရှိလဲဆိုတော့အင်းကြီးတွေရှိတယ်ဗောနော်
်အင်းကြီးတွေရှိတယ်အိတ်တွေရှိတယ်အိတ်တွေရှိတယ်အရင်တော့အဲ့လိုမျိုးခမောက်တွေပါတော့ရှိတယ်နော်ခုတော့ခမောက်တွေတော့မတွေ့ရတော့ဘူးကအဲ့ကျွန်တော်ဆိုရင်တော့ဒါခရုနဲ့ဗာညာလောက်ထားတဲ့ခမောက်ကြီးတော့ရှိတယ်ဗောနော်အခုကတော့အဲ့လိုမျိုးခမောက်ကြီးတော့မရှိတော့မတွေ့တော့ဘူးတော့ရာဒီအလိုက်ရောင်းရလားမသိဘူးလွေမဟုတ်လို့လားမသိဘူးလည်းမရောင်းဘူးလေအာဒီနားပါရဲ့ဒါမရှိတော့ရှိတယ်ဒီဒီတိုက်ခမေးစာသားပါတယ်အင်ဂျီတို့ပါတယ်ဆိုတော့ဒီမှာတော့ရတယ်ဒီမှာလက်ဆောင်ပစ္စည်းပဲလို့ရှိလို့ရှင်ဒီမှာပို့ဆောင်တယ်အပေါ်ကကြာခုနအပေါ်ကကြာတော့တိတ်မဆုံးဘူးလေဒီမှာကကြာအောက်မှာလည်းနေတော့ပို့ဆောင်တယ်လက်ဆွဲကြိုးတို့ပါလို့ဆိုအပုံရဒီမှထားဆိုင်မဆုံးဆိုင်ချီရတော့လောက်ပါတော့ဒီလက်ဆောင်ပစ္စည်းဆိုမယ်လေဒီတောတော့အဲ့လိုမျိုးဒီကနေခယူးနဲ့လှုပ်ထားတဲ့လက်ဆောင်ပစ္စည်းတစ်ပိုင်းတော့တိတ်ရင်တော့အဲ့လိုမျိုးတော့မပေါ်တော့ဘာတဲ့အခုဟာပေါ်လဲဆိုတော့ဒီအင်းကြီးကိုပေါ်တယ်နော်အင်းကြီးဆိုတာဒီဗါလဲဒီစိုက်ခမေးရောက်အမှတ်တရတော့အဲ့လိုအင်းကြီးမျိုးတွေကပေါ်တယ်ရင်တော့ဆိုရင်အဲ့လိုခရုနဲ့လှုပ်ထားတဲ့ဤဆွဲကြိုးလက်ကောက်ဒီဒီအုတ်ထုံးကိုဗါလို့ညာလို့အများပေါ်တယ်နော်ရင်တော့ဆိုရင်အင်းကြီးတို့ကအဲ့လောက်ထိမပေါ်ဘူးခုနောက်ပိုင်းမှာကျတော့အဲ့လိုအယောင်ဝယ်တော့ပါဝါလို့လာတော့မသိဘူးနော်အခုအင်းကြီးတော့ပေါ်လာတယ်ဒီအဲ့လိုမျိုးဒီကလှုပ်တဲ့ဒီခရုနဲ့ဗါပင်တယ်ကထွက်တဲ့ဟာကြီးလှုပ်တဲ့ဟာကြီးအရန်ကိုရှာပါဝါတယ်နော်ဒီနေ့ကျွန်တော်တို့တိုက်ခမီးရေးလေဖရားတော့ကျွန်တော်ဒီမှာပဲအဆုံးသတ်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒုတိယသွားရမယ့်နေရာတော့ဆက်ဆက်ကန်းကြီးပေါ့နော်ကျွန်တော်ဒီကနေပြန်မှာဆက်ဆက်ကန်းကြီးကိုကျွန်တော်မိနစ်30 40လေးမှာတော့ဆိုင်ခဲ့မအောင်အဆင်ကျွန်တော်ဆက်ဆက်ကန်းကြီးမှာဖတ်သွင်းမယ်အခုဒီဘက်ချမ်းကတော့ဒါ view point ပေါ့နော်ဒီအပေါ်တက်ကြည့်လာတာဆိုဆိုင်ကအပ်တဲ့နေရာဆိုင်ကအပ်တဲ့နေရာအပေါ်ရက်တက်လာလို့ရှိရင်ဒါ view point တော့ထိတယ်ပေါ့နော်တက်ကြည့်လိုက်မယ်ဆိုတော့ view point ကဘာလို့ရှိလဲဆိုတော့ဟာဒီဘက်ချမ်းမှာလည်းသမင်းဆိုင်တွေရှိသေးတယ်ကဒီဘက်ချမ်းမှာလည်းဒီဘက်ချမ်းလေးသမင်းဆိုင်ရှိသေးတယ်ဒီမှာဆိုရင်အစင်းမြေအိတ်သားရဲရှုကင်းသားအစင်းမြေအိတ်သားဆိုရဲရှိသေးတယ်ဒီမှာကြီးပဲဒီဘက်ချမ်းကတော့ပုံလှတယ်လူတွေအများကြီးပဲ။ဘာမှကြည့်လိုက်။ရုပ်ရှင်ရိုက်ကွေးရေးတော်ဖွဲ။ရုပ်ရှင်ရိုက်ကွေးရေးဖွဲတော်မှာရှိနေကြည့်ရအောင်။ဒါဘာရေးတာလဲ။ Shooting the view point ။ Shooting the view point ကနအနားမှာရိုက်ကွေးရှိတယ်ကောတောင်းတော်မှာတွေ့လိုက်တယ်တစ်ချက်သဘင်ဖွားထားတယ်ကဲတကယ်သွားပြီအဲ့ဆိုရင်ကျွန်တော်ဒုတိယအနေအားစိတ်ကန့်ချင်ကျွန်တော်သွားကြတာဒီကတကယ်သွားပြီခုနဆိုင်ကယ်လာယူတာပဲဒါမဲ့ဒီဘက်လှမ်းကြည့်လေတော့လှတယ်ဆိုပြီးတော့ချက်ဝင်လာတယ်တကယ်သွားပြီအဲ့ဆိုသွားရလည်းရမ်းပူရင်ကတော်တော်လေးကိုနောက်ပါတော့ရင်ကရင်တော့ဆော့ရဖို့ဘူးလည်းမသိတော့ရင်တော့ဆိုရင်ကြီးနေရပါဘူးကရင်ကဒီတဲရည်လိုဖြစ်နေတယ်ဆက်ကန်းကြီးကြီးကဘာလို့အဲ့လိုနောက်နေမလဲနော်
nak pun nak lagi ya. Dia dia solo mahu macam ni, dia jangan nipen. ฮู้เป็นแต่ไงฮู้เป็นแต่แต่ไงจะเช่าเนี่ยที่เป็นเช่าแล้วสองที่สี่เนี่ยสองต่อสามเป็นสี่ใช่ไหมเปียวฮอเตชีเต้าเงินสี่ดีที่ท้องไอ้เราทำไปสี่ดูงานอะไรกูอ่ะ ตัวเราตัดเต็มเองแต่แม่แม่ปลาได้กี่ยาวหนาวะส่วนเที่ยวเราเว้นระยะมันพอจะกูรู้ในสุชเวนี่ตัวเที่ยวมาเราเที่ยวมาเราปลาได้กี่ยาวไปงานเราชิมเอาไปฉะนั้นเราเที่ยวเราเว้นระยะเอาไปนะส่วนเราเนี่ยยังจะแต่งงานได้เราดับสุชเวนี่ก็ใส่เล็บก็เที่ยวเที่ยวนะ ยังไม่ยอมเลยตัวนั่นก็ยังรู้สึกทำยังผู้ยังกองแต่หูยังเนี่ยชี้หายละวันจีไม่น่าเย็นละวิดีโอยังถ่ายเส้นบีแล้วดู ยืนเรื่องหูยังนอนอยู่ได้ไหมยืนเรื่องปะหูยังนอนอยู่ได้คุณสวยเนี่ยปะกุฏิจีเนี่ยปะกุฏิจีเนี่ยที่เป็นชาเราติดปามมันไม่ใช่ไอ้มอนที่เป็นชาเลเต้ยูทูบเลย ว่ามันสิ่งชั่วแต่ไม่ใช่ชุดดีจังก็ที่ลูกตัวมาดีลูกตัวมาทำไม่ใช่เนี่ยว่าเราอยู่นอกคิด แล้วจะทำนั้นสาบิลลุกในเชนี้ทำนั้นเปลี่ยนในเชนี้ตาเรียกจีเกอร์ไปสตาร์ตัวซึ่งนุยอะไรเนี่ยอะไรวะนะตาเรียกตาเรียกลูกจะมานานนี่นานนี่เนี่ยอะไรลูกจะมาอีกเป็นยังนานนี่เนี่ย อะไรลูกเนี่ยอะไรลูกเนี่ยถ้าเรื่องตัวมาเนี่ยน้าเนี่ยเนี่ยอะไรล่ะปวดอะไรไหม
ကတော့ဒါတွေစပန်ရရှိကြီးများကန်ဆောင်တဲ့ဒါတွေပဲ နောက်ဆုံးကြံတာဆိုတော့ဒီလမ်းအစက်ပိုင်းနည်းနည်းရေလမ်းဒီလမ်းတော့မှလောက်ထားရဲ့လမ်းရင်လမ်းမသိပါဘူးဒီစက်ကောင်းကြီးပဲကြံတော့ကြံဒီချားဟာဆိုမင်းများကတော့အဲ့လိုမျိုးမထိန်သိမ်းဘူးဆိုမထိန်သိမ်းထားတာခါကြတယ်အဲ့လိုမျိုးပြက်စီးသွားပုံပေါ့နော်ဆိုတော့ဒီစက်ကောင်းကြီးတော့ကြံနေတယ်ပြီးလို့ရှိရင်ဒီလမ်းနည်းနည်းအတူကြီးတွေတော့ကြံနေပေါ့နော်ဒီဘက်ချမ်းတော့ဒီမျူဇီယံဖွင့်လိုက်တာတိ
ဒီ9နှစ်လောက်ပါတော့ထင်တယ်အာမြူဇီယံစဖွဲ့တော့လူတွေတော်များလာကြည့်ကြရပေါ့နော်အဲ့တော့သမိုင်းကတော့ပျောက်ကွယ်တာတော်လေးကိုကြာနေပေါ့နော်တခုတော့အဲ့လိုမျိုးမြူဇီယံလေးဖွင့်တဲ့အခါကျတော့လူတွေကတော်များလာကြည့်ကြတယ်ဒါလူတွေပို့ပြီးတော့အတိတ်ပြာပို့ပြီးတော့သိုးတာပေါ့နော်ဒါကတော့ဆက်ကောင်းမှာဒါMyanmar, Thailand, Japanese, that railway line that start here. Tangkua, listen in, Tangkua, listen down. Mayuria, Timin, Tama, Mya, Thailand, Inyama, Sadi. Diyani, Biyo, Tua, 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 Tua,ဘုပ္ပချံရတာမြေထားလားအစ်စ်တယ်နော်ဘုပ္ပချံဘုပ္ပချံနေတော့စားရမစားဆိုတော့ကျွန်တော်တို့ဒီနေ့ရဲ့နောက်ဆုံးနေရာလာကျွန်တော်ဒီမှာပဲကျွန်တော်တို့အဆုံးသတ်တာမှာဖြစ်ပါတယ်ဆိုတော့မနေ့ကမှလည်းကျွန်တော်တို့ဆက်ရန်ရှိရတဲ့အကြောင်းမျိုးလို့ကျွန်တော်နောက်ထပ်ဗီဒီယိုမှာစောင့်ကြည့်ကြအောင်လို့ကျွန်တော်ပြောချင်ပါတယ်ဆိုတော့ဒီနေ့အတွက်ကတော့ဒီလောက်ပါပဲမိုးကလည်းပြည့်ပြည့်ရွာနေဆိုတော့ဒီနေ့အတွက်ကတော့ဒီလောက်ပါပဲအားလုံးဘိုင်ဘိုင်